မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ရဲ့ Alpha 3D21 YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တို့တွေ Linux မှာတွေအတွက် Python program ကြီးလေ့လာရမှာအသုံးပြလွယ်ကူပြီးကိုယ်ရေးရမှာ smart ကြတဲ့ PyCharm software လေးကို Linux မှာဘယ်လို download လုပ်ပြီး install လုပ်ရမလဲဆိုတော့ကိုကျွန်တော်တက်ပြီးတော့ sharing လုပ်ပေးပါမယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒီbrowser တစ်ခုယူသွားရမယ်အဲ့တော့ကျွန်တော် browser ကိုသွားလိုက်မယ် browser ကိုရောက်ပြီဆိုရင်ကျွန်တော်တို့ရမှာက JetBrains ဆိုတဲ့ website ကနေကျွန်တော်တို့ download ဖြစ်တဲ့ကြောင်း JetBrains ဆိုပြီး browser မှာရပြီရှာလိုက်ပြီဆိုရင်ကျွန်တော်ဒီလိုမျိုးတွေ့လိမ့်မယ်တွေ့ပြီဆိုရင်ကျွန်တော် PyCharm ကို download လုပ်မှာဆိုကြောင်း PyCharm ဆိုတာလေးကို click နေပြီးလိုက်မယ်ပြီးရင်ခဏဆောင်မယ်မျိုးလေးနေပြီဆိုရင်ကျွန်တော်ကတော့ refresh လုပ်လိုက်တယ်နားဆောင်မယ်ဒီမျိုးရောက်ပြီဆိုရင်ကျွန်တော်တို့ download လုပ်မှာဖြစ်တဲ့အကြောင်းဒီ download ဆိုတာလေးကို click နေလို့ရတယ်ဒီဟာကိုလည်း click နေလို့ရတယ်ဒီဟာ click နေရတယ်အဲကြောင့်ဒါလေးကိုဒီ download ဆိုတဲ့ button လေးကို click နေလိုက်မယ်ဒီမျိုးဆိုရင်တော့ကျွန်တော်တို့ဒီလိုမျိုးတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ Windows လား Mac လား Linux လားဆိုတော့ကျွန်တော်တို့ platform ရွေးပြရမှာဖြစ်ပါတယ်ကျွန်တော်တို့ Linux ဖြစ်တဲ့ကြောင့် Linux ဆိုတော့လေးကိုရွေးပေးထားတယ်professional လည်းသုံးလို့ရတယ်Linux ကတော့ free ဖြစ်မယ် Windows မှာဆိုရင်ကျွန်တော်တို့ license တွေဝယ်ရသေးတယ်အဲ့တော့ကျွန်တော်Linux ကိုပဲသုံးမယ်အဲ့တော့ကျွန်တော်တို့ community ပဲသုံးတယ်ဘာလို့လဲဆိုတော့ကျွန်တော် community ပဲသဘောကျလို့အဲ့တော့ community ဆိုတာကို download လုပ်လိုက်မယ်မရှိတော့ professional ကြရင် professional ကို download လုပ်လိုက်ပါကျွန်တော်ကတော့ community ကို download လုပ်လိုက်မယ်download လုပ်မယ်ဆိုရင်ကျွန်တော်တို့ click နေလိုက်မယ်ခဏစောင့်မယ်ဆိုရင်ကျွန်တော်တို့တွေdownload မဲ့ file လေးတစ်ခုချလာတယ်အဲဒီလိုမျိုးလေးစေ့မယ်ဘယ်တဲ့စေ့ပါလဲဆိုတာကျွန်တော်တို့ရွေးပြအောင်ဖြစ်ပါလိမ့်ကျွန်တော်တို့ download ဆွဲပြီးတော့ဖြစ်တဲ့ကြောင့်ဒါလေးကို cancel လိုက်မယ်ပြီးရင်ကျွန်တော်တို့sorry zip file ဖြည့်ပေးရမယ်zip file ဖြည့်ပေးမယ်ဆိုတော့မိတ်ဆွေတို့တွေ zip file ဖြည့်တာတော့ရလိမ့်မယ်လို့ထင်တယ်အဲ့တော့ zip file ဖြည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ permission ပေးရမယ်တော့ကျွန်တော် permission ပေးပြီးသားဆိုတော့ permission ပေးမယ်ဆိုရင် chmod ကျွန်တော် black a ဆိုပြီးတော့ကျွန်တော်တို့ဒီ ow download တွေက tool တွေက PyCharm တွေကဘေးထဲမှာရှိတဲ့PyCharm.sa ဆိုတာလေးကို permission ပေးရမှာဖြစ်ပါတယ်ပြီးရင်အဲ့ဒါခေါက်လိုက်မယ်ရပြီဆိုရင်ကျွန်တော်တို့တွေဖွင့်မယ်ဆိုရင် download တွေက tool တွေက PyCharm တွေကဘေးတွေက PyCharm.sa ဆိုတာလေးကိုကျွန်တော်တို့အဲ့ဒါခေါက်လိုက်အောင်အဲ့ဒါခေါက်လိုက်မယ်ဆိုရင်ခဏစောင့်ပေးမယ်ဒါဆိုတော့ကျွန်တော်ဒီ browser ပိတ်လိုက်မယ်run နေတယ်နောက်ထပ်ဆောင်ပေးရမယ်ဒီလိုမျိုးလေးဆိုတော့ကျွန်တော်တို့အလုပ်လုပ်နေပါပြီ PyCharm community 2021.2 ဆိုတော့တွေ့ရမှာဖြစ်ပါတယ်ဘာရှင်းဒီနားလေးကိုကျွန်တော် minimize လုပ်လိုက်မယ်အဲဆိုပဲ
ဒီလိုဆိုရင်ကျွန်တော်တို့ PyCharm ကိုအသုံးပြုလို့ရပါပြီကျွန်တော်တော့ရေးနေကြPython နဲ့ website ရေးပုံစံလေးကျွန်တော်တွေ့ရမှာဖြစ်ပါတယ်နောက်ဆိုရင်မိတ်ဆွေတို့အားလုံးဘယ်လိုတောင်းအောင်လဲဘယ်လို download လုပ်အောင်လဲဘယ်လို install လုပ်အောင်မဆိုကိုနားလည်လောက်ပြီလို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုကတော့ဒီလောက်ပါ